မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ထိုင်းနိုင်ငံတောင်ပိုင်းထံကဒေသခြေဆက်ပညာရေးနယ်ဖော်ပြထုတ်တဲ့ Foundation ညွှန်ကြားမှုအထူးချစ်ဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာတော့ဒီမနေ့ဖြန်ပါเนาะကျွန်တော်တို့ထိုင်းပါလီမန်မှာကျင်းပမှုရှိတဲ့ဝန်ကြီးချုပ်ရွေးချယ်ပွဲပေါ့ဒုတိယကြိမ်ပေါ့เนาะဘယ်လိုဖြစ်လာမလဲပေါ့အရင်ကတော့ကျွန်တော်တို့မဲများစုရထားတဲ့ Move Forward Party ကောဆောင်ဆက်ရွေးခံမလားဒါမှမဟုတ်ဒုတိယမဲများစုရထားတဲ့ဟုတ်အထိုင်ပါတီကဥဒလဲတက်လာမလားပေါ့ဆိုပါတီဆက်ပြစ်မလဲဒီအကြောင်းတွေဆွေးနွေးတော့ဖြစ်ပါရဲ့ဗျာဆိုမင်္ဂလာဗျာဘုရားโอเคပါဗျာမင်္ဂလာပါဗျာโอเคဆိုတော့မနေ့ဖန်ပေါ့နော်ခုနပြောသလိုဒုတိယကြိမ်ဝန်ကြီးချုပ်ရွေးချယ်ပွဲပေါ့အဲ့လိုပြောမှာကျွန်တော်ရှိတယ်ပေါ့နော်ဆိုတော့ဒီဖိထားပဲဆက်ရွေးခံမလားနောက်ဒုတိယမဲများဆိုရတဲ့ပါတီကိုယ်စားလှယ်တင်မလားပေါ့နော်ဒီအကြောင်းမနေ့ဖြန်အကြောင်းမပြောခင်ပြီးခဲ့တဲ့အပါကကျွန်တော်ဆွေးနွေးတာကိုနည်းနည်းပြန်ပြောအောင်ဗျာ။ဘာဖြစ်သွားလဲပေါ့နော်။ကိုထုချင်ကျုံမှန်းတယ်လို့ပဲ။မဲလိုလောက်တဲ့မဲမရဘူးကွသူက။ဆိုတော့အဲ့ဒါကိုပဲကျွန်တော်900ရယ်၊ရွေးကောက်ခံ900ရယ်၊ရွေးကောက်ခံမဟုတ်တဲ့250ရယ်။အများစုပေါင်းလိုက်တော့ထုတ်ရကျုံပေါ့။သူက86မဲမရဘူး။အထက်လော့တော့73မဲလားမသိဘူး။အဲ့လောက်ပဲလိုရာ60ပေါ့။ဆိုတော့ဘာဖြစ်သွားလဲပေါ့။ပြီးခဲ့တဲ့ဟိုဟာကိုအနှစ်ချိုးအရင်ပြောပြပါဦး။ပြီးခဲ့တဲ့အခေါက်ကတော့ဗျအလုံးသက်တည်တဲ့အတိုင်းပဲပြောထားသလိုပါပဲသူတို့ဒီဟိုအထက်လွတ်တော်ပေါ့ဒီစီနေတာတွေရဲ့ကျွန်တော်တို့မဲကိုမရဘူးဗျ73မဲပဲရမယ်တကယ်တော့လူအပ်တာကစီနေတာမဲကအနည်းဆုံးဟို60လောက်ရမှသူတို့အစိုးရဝင်းကျုပ်ဖြစ်မယ်ဆိုတဲ့ဟာမှာသူတို့က73မဲပဲရတယ်ပေါ့နော်ဒါဟိုခါတိုင်းလူပဲပြောလို့ပဲသူတို့ကအဓိကတော့ဒီဘယင်နဲ့ပတ်သက်တဲ့ဥပဒေတစ်ခုပေါ့ဗျာပုံမှန်တရား12ကိုဟိုပြင်မယ်ဆိုတဲ့ပုံမှန်မူတည်တယ်ဆိုတဲ့ဟာမျိုးတွေဟိုသူကဒီပြောခဲ့တာပေါ့နော် move forward party ရောဒီ party ခေါင်းဆောင်ရောဆိုတော့အဲ့ဒီပုံမှာအခြေခံပြီးတော့မရတာလို့ပဲကျွန်တော်တို့ကတော့အဲ့လိုပဲပြောလို့ရတာပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့တော့အခုမနက်ဖြန်ကဖိတာပဲဆက်အရွေးခံမလားကျွန်တော်မရှင်းတာဒီဒုတိယမဲများစုပါတီဖွဲ့ထားရကိုယ်စားလှယ်ကိုတင်တော့မလားခုကတော့အားလုံးကကျွန်တော်တို့သိတဲ့အတိုင်းကဒီထိုင်းသတင်းမီဒီယာတွေရောသူတို့ party ခေါင်းဆောင်တွေပြောတဲ့ဆိုတော့မနက်ဖြန်ကတော့ဒီကိုပြောတာ move forward party ရဲ့ပါတီခေါင်းဆောင်ပီတာထပ်ရွေးခံမယ်မနက်ဖြန်အဲ့ဒါမှသူတို့ကတခုခုသူအပြောင်းအလဲမဖြစ်ဘူးပေါ့နော်အရွေးထပ်မခံရမှာပဲနောက်တစ်ချိန်ပေါ့နောက်သုံးချိန်မြောက်မှာဆိုလို့ရှင်တော့အစောပြောတဲ့ဒီဖူအထိုင်းပါတီကကျွန်တော်တို့ဒီဝင်းကျုပ်ကိုယ်စားလောင်းတစ်ယောက်ယောက်ပေါ့သူတို့ကသုံးယောက်တင်ထားတယ်ဆိုသူတစ်ယောက်ယောက်သူတို့အရွေးခံမယ်လို့တော့ကျွန်တော်တို့သိထားတယ်ပေါ့ဗျာအကျံပြေတကယ်လို့အခြားအပြောင်းအလဲတွေမရှိဘူးဆိုလို့ရှင်ပေါ့လေဘယ်လိုထင်လဲအဲ့တော့မနေ့ကပီတာထားရွေးခန့်ဟုတ်ပြီကြတဲ့ဟာလို့ပဲစဖြစ်ဦးမလားဒါမှမဟုတ်လှုပ်လှဲမဲ့ရသွားနိုင်ကျွန်တော်တို့အထင်ကတော့အစောပြောသလိုပဲအခုပြဿနာတွေတက်တယ်အခုတချို့ကနေရာတွေဘန်ကောက်တွေမှာဆန္ဒပြပွဲတွေရှိတယ်ကျွန်တော်တို့ online မှာလည်းထိုင်းဟိုဒီကျွန်တော်တို့ move forward ကိုထောက်ခံတဲ့လူငယ်တွေဖြစ်မဲ့လူငယ်တွေလားဒီအထက်လွှတ်တော်တွေအမတ်တွေကိုသူတို့ပြောဆိုတယ်ဝေဖန်တာတွေကျွန်တော်တို့ချိန်ချောက်တာတွေပါကျွန်တော်တို့ရှိတယ်ဆိုပြီးတော့ကျွန်တော်တို့ဒီအထက်လွှတ်တော်အမတ်တယောက်ကနေပြီးတော့အဲ့ဒီဟာတွေပါသူတို့တရားစွဲမယ်ဆိုတဲ့အထိပြင်ဆင်ထားတာတွေတော့ရှိတယ်ဆိုတော့အစောကကျွန်တော်တို့ပြောသလိုပဲဒါသူကအနည်းဆုံးကျွန်တော်တို့ဒီစီနေတာပေါ့ဗျာအထက်လွှတ်တော်အမှတ်60ကျော်ရမှာသူကဝင်းကျုပ်ဖြစ်မှာဆိုတော့အခုပြီးခဲ့တဲ့အခေါက်တုန်းကသူက73ယောက်ပဲရခဲ့တယ်ဆိုတော့ဒီကျွန်တော်တို့ဒီ3ရက်အတွင်းမှာသူတို့ဘယ်လောက်စီယုံလို့နောက်ထပ်လူ90လောက်ကိုရမလဲပေါ့ကျွန်တော်တင်နေရတော့ဟိုမဖြစ်နိုင်ဘူးလို့ပဲကျွန်တော်ကတော့ထင်တယ်ဗျကျွန်တော်ထင်တယ်လေမနေ့ဖြန်လဲသူဝင်းကျုပ်မဖြစ်ဘူးလို့ပဲကျွန်တော်အနေနဲ့တော့သုံးသပ်မိပါတယ်ဗျโอเคสอดจี้อ่ะมั้งสรุปอคุกาจรเราอย่างตะคาอคุคุณกูทุจะเปล่าตัวมาป่ะป่ะดิบะญินเนี่ยปัดแต่อุบริเยนาวดีอคุจรจ้าราอุบริเปลี่ยนมาป่ะอคุดี250ป่ะยุคกอกกันมาโหดะหลูดิก็ดิบุญจี้ยุยได้หามาแม้ဝင်ไปด่าดิแม้ไม่ရှိป่ะเนาะดิอย่างอ่ะไอ้อุบริว่าเปลี่ยนมาลูกပြောတဲ့ခါကျတော့တကယ်လို့အဲ့ဒီဥပဒေပြင်မယ်ဆိုရင်ဒီထက်လွတ်တော်အမှန်တွေမဲရပါမလားဆိုတော့လည်းပြောနေကြတယ်ဗျဘယ်လိုရှိလဲအဲ့ဒါအစောပြောလို့ပေါ့ဒီကျွန်တော်တို့ဒီသူလူကဝင်းကျုပ်ဟိုဝင်းကျုပ်ဖြစ်ဟိုပါပေါ့နော်ဝင်းကျုပ်ဖြစ်အောင်ပေါ့ဒီလွတ်တော်အထက်လွတ်တော်အမတ်တည်းရဲ့မဲလူတော်တော့မဟုတ်ပဲမဲလူတလောက်မရပါနဲ့အခုကအဲ့ဒီဥပဒေကိုပြင်မယ်ဆိုလို့ရှိရင်လည်းဟိုကျွန်တော်တို့အချမ်းပြင်းတိထားတလောက်ကကျွန်တော်တို့ဒီအဲ့ဒီလွတ်တော်အဲ့ဒီအထက်လွတ်တော်အမတ်83ရောက်လာပြီကွာအဲ့ဒီအမတ်တရအစားအဲ့လိုမျိုးဟိုဘယ်လိုပြောမလဲသူတို့ကိုယ်တိုင်ကကျဉ်တတ်တဲ့ပုံစံမျိုးဖြစ်မှပြင်လို့ရမယ်လူမျိုးပေါ့ဗျာဒါကျွန်တော်ဥပဒေပြန်ကျွန်တော်အဲ့လိုမျိုးတော့နားလဲတယ်နည်းနည်းတော့ဟိုခက်ခဲတယ်ဆိုတော့ပုံစံမျိုးတော့ဖြစ်တယ်ဒါပေမဲ့
ဒါတော့အခုလောလောဆယ်မှာပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုလွတ်တော်ဖြတ်သိမ်းပြီးတော့နောက်ထပ်အဲ့ဒီရဲ့အထက်လွတ်တော်အမတ်တွေထပ်ယူမယ်ဆိုလို့ရှိရင်တော့ဖြစ်နိုင်တယ်သူတို့ပြောနေတယ်ကျွန်တော်တို့ဟိုနှစ်ခွန်နှစ်ထင်တယ်ဗျအဲ့ဒီအဲ့ဒီရဲ့အဲ့ဒါကသူတို့ဒီဟိုလွတ်တော်ကနေပြင်လို့ရတယ်ဆိုတော့အဲ့ဒီရဲ့အထက်လွတ်တော်တွေရဲ့ဟိုလုတ်ပိုင်ခွင့်တွေကိုကျွန်တော်တို့အစောပြတယ်ကန့်တတ်မယ်ပေါ့နော်အဲ့ဒီလွတ်ပိုင်ခွင့်ပေးထားတဲ့နှစ်ခွန်နှစ်ဆိုတော့အဲ့ဒီဥပဒေကိုပြင်နိုင်မယ်ဒါပေမဲ့အဲ့ပြင်ဖို့ကလည်းဟိုအထက်လွှတ်တော်ရဲ့တက်တာ9နှစ်ရှိတယ်လို့ကျွန်တော်တို့ပြန်သိကြအောင်ဆိုတော့9နှစ်ရှိတယ်ဆိုတော့ဆိုလိုချင်တာကအစိုးရအခုတော့ဖြစ်တဲ့ဟိုဒီဘယ်လိုပဲဖြစ်ဖြစ်အစိုးရတခုတော့ဖွဲ့မယ်အဲ့ဒီအစိုးရနဲ့တော့နေပြီးတော့မှတစ်နှစ်လောက်ကြာကြာမှာပဲအစိုးရပြောတဲ့ဒီနောက်မှပြင်ရအောင်လောလောဆယ်ပြင်ဟုတ်နောက်မှကျွန်တော်တို့အစိုးရပြောတဲ့ဒီအထက်လွှတ်တော်ရဲ့ဟိုဥစ္စာဥပဒေကိုပြင်လို့ရမှာဘူးအနည်းဆုံးနောက်တစ်နှစ်တော့ဟိုဆောင်းရမယ်ဆိုတဲ့သဘောမျိုးဖြစ်နေတယ်ဟုတ်ကဲ့ဟုတ်ကဲ့လောလောဆယ်ကတော့ပြင်လို့မရသေးဘူးအဲ့တော့ကျွန်တော်မေးချင်တာကအရင်လက်ကျွန်တော်တို့ပြောထားပါတယ်ဒီတကယ်လို့တကယ်လို့ပဲခံရပါတော့ဒီမူဖုံပါတီကောင်းဆောင်ကဝင်းချုပ်ဖြစ်မလာပဲနဲ့အဒုတိယမဲများဆိုရတဲ့တောက်ဆင်သမီးပေါ့ဗျာလွယ်ပြောရင်တော့ဖူအတိုင်းပါတီကကောင်းဆောင်ကဝင်းချုပ်ဖြစ်လာဆိုရင်ကျွန်တော် policy တွေပြောင်းသွားနိုင်တော့ပေါ့ကျွန်တော်တို့ဟိုမူဖုံပါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမြန်မာအရေးတို့လူခွေးရေးတို့လူသမားရေးတို့စသဖြင့်ပြောတာပေါ့တော့တောက်ဆင်ဖူဆောင်တဲ့ပါတီကဝင်းချုပ်ဖြစ်သွားရင်မူဝါဒတွေပြောင်းသွားမလားတောက်ဆင်အရင်လိုပဲပြန်ဖြစ်သွားနိုင်လားဘယ်လိုရှိရလဲအကျွန်တော်အစဒီပြောသလိုပဲပါဟို policy တွေအားလုံးကတော့တို့ကတော့ဒီညွတ်ပေါင်းဖွဲ့တယ်ဆိုတော့တစ်ဖွဲ့နဲ့တစ်ဖွဲ့တော့နားလည်မှုနဲ့ပြင်ရှင်နဲ့ကိုကဟိုရွေးကောက်ပွဲမှာတို့မဲဆွယ်တဲ့အချိန်မှာတချို့တွေတချို့ပါတီတွေကကျွန်တော်တို့ပြောထားတဲ့ဂတိကဝတ်တွေကိုတော့အဲ့ဒီဂတိကဝတ်တွေကိုထိခိုက်မဲ့ဟာမျိုးဆိုလို့ကျွန်တော်ဒါပါတီတွေကတော့တစုံတာလက်မခံဘူးနားလည်တယ်ဒါပေမဲ့ကျွန်တော်အစပြောသလိုပဲဒီကျန်တဲ့ကိစ္စတွေတော့ကျွန်တော်တို့ထားပါတော့တို့မှမဲဆွယ်တဲ့ဟာပြီးထားတာဟိုမဲရေရေကောက်ပွဲအကျိုးကာလမှာသူတို့မဲဆွဲတဲ့ရှိမှာပေးထားတဲ့ဂတိတွေရှိတယ်။ဥမာဖြစ်ဖူအထိုင်းလည်းပေးထားတာရှိတယ်။ဖူအထိုင်းကဟိုအလုတ်သမားရေးပေါ့နော်။ရှစ်ပြောင်းလုတ်သမားရေးတော့တိကျမပြောပြမိ။ဒါကတော့ဟိုအထိုင်းလုတ်သမားရေးကိုပြောပြီးဆိုလို့ရှိရင်တော့တစုံတရာတော့ရှစ်ပြောင်းလုတ်သမားရေးတော့ပါလာမယ်။ဒါကတော့အဲ့ဒီနှစ်ခုတူတဲ့ဟာတစ်ခုကဒီဟိုဖူအထိုင်းလည်းဟိုကျွန်တော်တို့ဒီအလုတ်သမားအခြေခံလစာတွေကိုတိုးပြမယ်။ဟိုထိုင်းနိုင်ငံမှာသူတို့ဘွဲရတဲ့ကျွန်တော်တို့ဒီဟိုဘွဲရတဲ့ထိုင်းလူမျိုးဟိုဘွဲရတဲ့အလုတ်ဆောက်ဝင်တာနဲ့ကျွန်တော်တို့ဘန်းငွေ2000ကျော်ရနေစမယ်ဆိုတော့ကမ်းလှမ်းချက်တွေရှိတယ်ဆိုလိုချင်တာကအလုတ်သမားရေးနဲ့လာသာတိုးတယ်ဆိုတဲ့ကိစ္စတွေတော့သူတို့လုပ်မယ်နော်တော့တစ်ချိန်တည်းမှာပဲအဲ့ဒီချိန်မှာဟိုကျွန်တော်ကြွဲကူးရေးပါပဲဒါတော့ကျွန်တော်တို့မြန်မာလူ့သမားတွေနဲ့ပတ်သက်ပြီးတော့လက်တစုံတရာဒီအကျိုးဖြစ်ထွန်းနိုင်တဲ့ဥပဒေတွေတော့ဖြစ်လာမယ်လို့တော့ဒါတော့ပြောလင်းရတယ်ဒါပေမဲ့ဟိုသူကဒီအစိုးရကိုဥဆောင်တဲ့မဟုတ်တော့အစိုးရပြောတဲ့ဟို move forward party လောက်ကျွန်တော်တို့မြန်မာပြည်အရေးကိုတော့ဟိုရှင်းလင်းပြတ်သားပြီးတော့တကယ်ကိုထိရောက်တဲ့အကာအကွယ်ပေးမှုဥပဒေတွေကိုတော့ဖူအထိုင်းအနေနဲ့တော့ကျွန်တော်တို့တကယ်လို့ move forward party နဲ့နိုင်ရှင်မယ်ဆိုတော့တော့အဲ့လောက်ထိသူတို့ဟိုမလုပ်နိုင်ဘူးမလုပ်ဘူးလို့တော့ကျွန်တော်တို့ဟိုတွက်လို့ရတယ်ခါဘူးဟုတ်ကျွန်တော်သတင်းတွေမှာတွေ့တာအခုဒီပီတာကအခုပြီးခဲ့တဲ့ဟာမရောက်ရောမနှက်ပြန်လည်းဘယ်လိုလာမလဲမသိဘူးတတိယကြေးဆိုရင်ဒီတာဆင်တို့ပါတီကတက်လာမယ်ဆိုတော့အခုတာဆင်တို့လည်းအေးပြန်လာမယ်လို့သမီးနဲ့တပ်ဖို့တွေတင်တာဟိုထိုင်းမီဒီယာတွေမှာတွေ့နေတော့တကယ်လို့ဒါဟိုတာဆင်တို့ကုအထိုင်းပါတီကအနာရလိုက်ရင်ဟိုအရင်ကလည်းဗျာဘုချုပ်ခင်ကျွန်တော်ခေတ်ကပစံတွေချီးပြီးတော့လှုပ်ထားရရှိတော့ဘယ်လိုထင်လဲအဲ့ဒါဟိုစစ်ကောင်စီနဲ့များဟိုဆင်ပြေသွားနေလားဆက်ဆံရဟိုကျွန်တော်တို့အများတမ်းဟိုပြောတယ်ဒီလက်ရှိဒီညွန့်ပေါင်းအစိုးရတဲ့မှာပေါ့နော်ကျွန်တော်တို့သတိထားမိတဲ့ပါတီတခုကတော့အစိုးရပြောတဲ့ move forward party ပဲဒါကြောင့်မလို့ကျွန်တော်ကလည်း move forward party ပြီးတော့ဟိုကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်တူတောက်တဲ့အမြင်မျိုးဖြစ်ဖြစ်ကျွန်တော်မြန်မာပြည်နိုင်ငံရေးမြန်မာပြည်ဒီပြည်သားတွေအတွက်ပဲဖြစ်ဖြစ် move forward party ကတော့ဘာပဲပြောပြောကျွန်တော်တို့အတွက်တော်တော်လေးကိုဟိုတစုံတရာမြန်မာရှိပြောင်းလို့သမားတွေမြန်မာနိုင်ငံသားတွေရဲ့အခြေအနေကိုတော့တစုံတရာဟိုထိရောက်အကျိုးရှိနိုင်မယ်ဆိုတော့ဟိုဥပဒေတွေပြင်ဆင်ပေးနိုင်မယ်ပါတီကိုယုံကြည်တယ်ဒါတော့အလုပ်လဲခင်ဗျားဆိုတာပြောသလိုပဲဒီ move ဆိုတာပြောတဲ့ဒီဖူထိုင်ပေါ့ဗျာဒါဒုတိယမဲများဆုံးညှထားတဲ့ပါတီဒါလည်းသူကလည်းဝင်းကျုပ်ဖြစ်ဖို့လားလားအများကြီးရှိတဲ့ပါတီလို့လည်းပြောလို့ရတယ်ဒါကတော့အလုံးသိရတဲ့အမဲ taxing ဆိုတဲ့ဟာလည်းဟိုဒီဘက်မှာပေါ့နော်ဒီဟိုတချို့ဒီနာမည်ပြည့်နဲ့ကြော်ကြားတဲ့စီးပွားရေးသမားတယောက်ဖြစ်တယ်လို့တစ်ချိန်တည်းမှာပဲအင်မတန်မှကျွန်တော်တို့မြန်မာစစ်တပ်နဲ့လည်းဟိုရင်းနှီးတယ်စီးပွားရေးလုပ်ငန်းတွေလည်းအများကြီးလုပ်ခဲ့တယ်ဆိုတော့ဟိုသူကြီးပဲပေါ့ပေါ့တခြားပါတီတွေဆိုလို့ရှိရင်လည်းဒါတော့မြန်မာစစ်တပ်နဲ့တော့သူတို့မဖြစ်မနေပေါင်းအောင်မယ်ဆိုတော့ဟိုအတွေးခေါ်တော့ရှိထားကြတယ်ဘာလို့ဆိုသူတို့နိုင်ငံရဲ့ဟိုသူတို့ဒီလက်ရှိဝင်းကျုပ်ကလည်းပြောတယ်ဒီဟိုကျွန်တော်တို့ဒီနေဆက်ဒေတာရှီလျားတဲ့ကိစ္စတွေလူကုန်ကူးကိစ္စတွေဟိုလက်နဲ့မှောင်ခိုးကိစ္စတွေအဲအဲ့လိုမျိုးပေါ့တရားမဝင်အဲ့လိုမျိုးဒီလက်ဟိုဒီရာဇဝတ်မှုတွေပေါ့ထိုင်းနိုင်ငံထဲမှာဖြစ်နေတဲ့ကိစ္စတွေဒါမြန်မာအစိုးရနဲ့သူတို့စနစ်တကျပူးပေါင်းဆောင်ရွက်ပြီးတော့ဖြေရှင်းမှရမယ်ဆိုတော့
အတွေးခေါ်ရှိတယ်အဲ့ဒီအယူဆကိုလည်းသူတို့အကောင့်ထဲပို့ခဲ့တာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ move forward party နဲ့အခုက move forward party တခုပဲကျွန်တော်တို့ပဲလို့ခေါ်မယ် new generation ပေါ့နော်မျိုးဆက်သစ်ဖြစ်တဲ့ clear ဖြစ်တယ်ပေါ့နော်တဆင်တို့ပါဝင်ကြံတဲ့ party တွေကလူဟောင်းတွေပေါ့မဲဝဲတာတို့စသဖြင့်အရင်နေ့ဟောင်းတွေတိုင်းပေါ်ရမဲ့သဘောရှိတာပေါ့နော်အဲ့လိုမျိုးမြင်ရတော့ဆိုတော့ကျွန်တော်တို့မြန်မာရှူတောင်းနေချင်းခုနက move forward party တက်လာရင်တော့အလို့သမားရေးတို့နေစားရေးတို့ဒုက္ခသည်ရေးကူညီတွေရပါပေါ့နော်မြန်မာတက်ကြီးရေးကူညီပဲပြောထားတာပေါ့အခုကတော့ဒီမရဘူးဆိုရင်တော့ကျွန်တော်တို့တာဆင်ပါတီဆိုတော့နည်းနည်းတော့ကြည့်အောင်အဲ့တော့အရင်အင်တာဗျူးမှာကျွန်တော်ပြောရတာကြာအခုသူမရဘူးဆိုမဲ့သူကဒီမျိုးပေါင်းတော့မှပါတယ်ဆိုတော့ဘယ်လိုပြောပြောဟိုမဲလည်း150ကျော်ရထားဆိုတော့နဲတဲ့ weight တော့မဟုတ်ဘူးလေဆိုတော့အရင်ကပြောရတာကြာကျွန်တော်တို့ move forward party ကလူငယ်တွေကပြည်သူထောက်ခံမှုရတယ်ခုနကပြောလို့မဲမဝယ်ဘူးယူသားဆောင်တဲ့အောင်ပွဲအောင်မြင်မှုရလာတာဖြစ်တယ်ပြီးတော့လိုအပ်တဲ့ပညာပေါ့ဗျာနော်နိုင်ငံရေးနဲ့ပတ်သက်ပြီး professional ပြောင်းနိုင်ငံတကာ Harvard ဆင်းတဲ့လေဟိုပင်ထားရတယ်ကျွန်တော်တွေ့ရတယ်ဆို Supreme Peace ဝင်သားလည်းပါလာမယ်ဆိုတော့အခုတက်လာမဲ့ move forward ရွေးထားတဲ့လူတွေကတကယ်ပညာတတ်တွေတကယ်လေးလာထားတဲ့လူတွေပေါ့ဆိုတော့မြန်မာလူငယ်တွေလေးလာဖို့လိုတယ်လို့ပို့ထူးချင်အရင်အင်တာဗျူးမှာပြောအဲ့ဒါနည်းနည်းပြန်ပြောပြပေါ့ဗျာအခုကတော့လေးလာဖို့လိုတယ်လေးလာရုံနဲ့လည်းမရဘူးအနာရအောင်လည်းလုပ်ဖို့လိုသေးတယ်ဘာဆော့ပြောတော့ကိုထောက်ကြောင့်မိကောတော့ကျွန်တော်နည်းနည်းတော့ဟိုပါလို့ねတအားတော့ဒီကိုကျက်ပြနေကျွန်တော်တော့အဓိကပြောတော့တော့တို့ကျွန်တော်တို့ကိုယ်တိုင်လည်းဒီလူတွေနဲ့ပတ်သက်တဲ့လူတွေကျွန်တော်အမှတ်ပေါ့ကျွန်တော်အဖွဲ့စည်းကကျွန်တော်အဖွဲ့စည်းဆော့ပြောကျွန်တော်အဖွဲ့စည်းမှာဟိုလုပ်နေတဲ့ကျွန်တော်တို့ရဲ့ဒီ foundation ရဲ့ဟိုပုံမှန်မှာတယောက်တော့မှာပဲဟိုဘန်ကောက်မှာအဲ့ဒီ move forward party ရဲ့အမှတ်ဖြစ်တယ်နောက်ကျွန်တော်တို့ ਨੇ လက်ကျိုးလူတမှုလုပ်ခဲ့တဲ့ကျွန်တော်ရဲ့ Thai ship နေတောင်ပိုင်းက Thai ship နေအမျိုးသမီးလည်း move forward party မှာဝင်ယူတယ်ဒါပေမဲ့သူကတော့ဟိုအရွေးမခံရဘူးဘာပဲပါတီမှာတော့တစုံတရာအကြံပေးတယ်နဲ့ဥပဒေကြောင်းရပါရပေါ့ဒါပါတီမှာဝင်ယူခံခဲ့တဲ့ ship နေဖြစ်တယ်ဆိုကျွန်တော်ဒီလိုမြင်နေရတာကသူအဲ့လိုပြဒီအစိုးရပြောသလိုပဲလက်ရှိလူငယ်တွေသဘောကျတဲ့အများသုံးတဲ့ကျွန်တော်လူမှုကွန်ရက်ကိုသူတို့စဉ်းတကြဟိုတုံးသွားတာမျိုးရှိတယ်နောက်တစ်ဖက်ကလည်းနိုင်ငံရဲ့ပြဿနာကိုဒါတာမန်လူထုတွေကဆိုရှင်းရှင်းလင်းလင်းတိတိကျကျဟိုကျွန်တော်တို့ဒီတင်ပြနိုင်တယ်အဲ့ဒါမှာသူတို့မှ research ပေါ့သူတေသနာတွေလည်းကောင်းတယ်သူတို့တိုင်းပြည်အတွက်ဖြစ်နေတဲ့ဟာတွေဘာပြဿနာရှိတယ်နောက်တစ်ခုကပိုအရေးကြီးတယ်သူတို့ဒါကြောင့်မလို့သူတို့ကတော့အဲ့ဒီကိစ္စကို short မှာမဟုတ်ဘူးဒါလည်းကျွန်တော်သတိထားမယ်ကျွန်တော်တို့ချို့ဒီမှာထိုင်းနိုင်ငံမှာလည်းနိုင်ငံရေးသမားတွေကရွေးကောက်ပွဲမတိုင်ခင်တမျိုးရွေးကောက်ပွဲဂတိအဆိုးအဖြစ်သွားတဲ့တမျိုးအများတန်းဂတိဖြတ်တဲ့ဟာတွေဖြစ်တယ်ထိုင်းလူထုကဆိုတချို့သူတို့နိုင်ငံရေးသမားကြီးတို့စိတ်ပြစ်လာတာရှိဒါကျွန်တော်တို့အနေနဲ့ဘာကိုကျွန်တော်တို့ကဟိုဘယ်လိုပြောမလဲဟိုပညာယူသင့်လဲပေါ့နော်လိလစစ်တယ်ဆိုအစောပြောတယ်ဗျာကျွန်တော်နိုင်ငံရေးမှာရေရှည်လုပ်မဲ့နိုင်ငံရေးသမားတွေနေရလဲအစောပြောတယ်ကိုယုံကြည်ထားတဲ့ကိုပြောထားတဲ့ကျွန်တော်တို့မူဝါဒရေးရအောင်လို့ယုံယုံကြည်ကြည်ဆွဲကင်ပြီးတော့အဲ့ဒါကိုတော့အကောင့်တဲ့ဟိုပေါ်ရမယ်ဥပမာအဖြစ်တချို့လူတွေကပြောတယ်ဥပမာထိုင်းဘရင်နဲ့ပတ်သက်ပြီးတော့ဟိုမထိသင့်ဘူးပေါ့ဗျာကျွန်တော်တို့မြန်မာပြည်မှာလည်းကျွန်တော်ရှိနေပါတယ်အချို့ဘယ်လိုပြောလဲနတ်ဘာမှဒီစကားနဲ့နေကံပေါ့ဗျာအချို့လူတွေမထီပါနဲ့ပေါ့ဘာလို့ဟာလဲပေါ့ထီလို့ရှင်မရဘူးလူတွေကဘာပဲဟုတ်မဟုတ်တီးတီးမတီးတီးအချက်လက်ရှိရှိမရှိရှိသူတို့ဝိုင်းပြီးတော့အတိုက်ခံပြန်လို့လေအလားတူပဲကျွန်တော်ပြောချင်တာကသူဘရင်စနစ်ကိုသူရွေးကောက်ပွဲမတိုင်ခင်မှာသူရှင်းရှင်းလင်းလင်းသူပြောခဲ့တယ်အဲ့ဒီဘရင်စနစ်ကိုဝေဖန်လို့ရှင်အပြစ်ပေးအရေးယူတာများလုံးနဲ့အဲ့ဒီဥပဒေကိုသူကပြင်ဆင်မယ်ကျွန်တော်တို့ဒီပုံမှန်130ကိုပြင်ဆင်မယ်လို့သူကရှင်းရှင်းလင်းလင်းတိကျပြောခဲ့တယ်အဲ့တိုင်းမဲ့သူကရက်မှာပဲဘယ်လိုချိန်နေလဲဖြစ်ဖြစ်ဘာဖြစ်လို့အဲ့လိုမျိုးဆိုသူရွေးကောက်ပွဲကိုဂတိမတည်လို့ရှိရင်သူတို့ဆိုရင်လားသူတို့ရဲ့အနာဂတ်ပါတီရှင်တန်ရေးပေါ့ဗျာဆိုတော့အဲ့ဒီကိစ္စတွေကိုသူတို့ကဆိုရင်ပုံရတယ်ဒါကြောင့်မို့အဲ့ဒါကိုသူတို့ရက်တည်ရမယ်ဒါလည်းကျွန်တော်တို့လေ့လာစရာကောင်းတယ်ဆိုတော့ဟိုပြီးခဲ့တဲ့မေကောမှာထမ်းမေးချင်တယ်အဲ့တော့ကျွန်တော်တို့ဟိုစစ်တပ်ပေါ့ဒီခုနအရင်အင်တာဗျူးမှာလည်းမေးပါတယ်ဗျာစစ်တပ်အထိုင်မှာအာဏာသိမ်းတာ20လောက်လူထုပြဿနာမရှာဘူးဟိုစီးပွားရေးမပြတ်ဘူးစသဖြင့်ပေါ့ဆိုတော့အခုလည်းစစ်တပ်ကတော့ဗာအခုနိုင်ငံရေးတလောက်ရှုံးနေစစ်တပ်ကတော့ဒီ professional ပဲနေတဲ့သဘောရှိတယ်ဆိုတော့မြန်မာစစ်တပ်ကိုထိုင်းစစ်တပ်ကိုလိလစရာပါရှိမလဲအစောပြောပြဒီဟိုလိလစရာတွေကတော့လိလစရာဆိုတော့သူတို့ဒီမြန်မာပြည်အနေနဲ့ဘာတွေကိုအရေးတကြီးပေါ့ဗျာဒါအင်မတန်မှလည်းကတ်တယ်ဒလိထုံနှန်းစင်လာပုံစံလည်းဟိုတိတ်မကွာကြဘူးဘောနော်ဒီကျွန်တော်တို့ယဉ်ကျေးမှုတွေထုံတယ်လဲဆိုတော့နိုင်ငံရေးအဲ့မှာထိုင်းစစ်တပ်နဲ့ဒီမြန်မာစစ်တပ်နဲ့ထိုင်းစစ်တပ်မှာဗာလိလာသာရှိတယ်ဆိုသူတို့မှာအစောကျွန်တော်ပြောတာပဲတိတ်အရေးကြီးတဲ့ကိစ္စတွေသူတို့ကတော့ဟိုလူထုကိုတိတ်ပြီးတော့မြန်မြန်ဟိုလိုပေါ့ထိခိုက်နစ်နာမယ်ဆိုတဲ့ဟာတွေကိုရှောင်တယ်လို့နောက်တစ်ခုကသူတို့ရဲ့စီးပွားရေးတို့နောက်ပြီးတော့နေ့စဉ်လည်ပတ်နေတယ်ကျွန်တော်အစောကရန်ရယာယူတာထိခိုက်ဟိုမထိခိုက်ဘူးပုံမှန်ပဲကျွန်တော်တို့ကိုယ်တိုင်လည်းဆက်အနာသိနေတာ3-4ခါလောက်ကျွန်တော်တို့ကိုယ်တိုင်လည်းကြုံပြူတယ်ထိုင်းနိုင်ငံမှာပဲဆိုတော့အဲ့လိုမျိုးကျွန်တော်ပုံမှန်
လေပအောင်သူတို့ရန်တရားကိုပုံမှန်လေပအောင်နေ့စဉ်လုပ်နေတဲ့လုပ်ငန်းတွေတရားစီစဉ်ရေးတွေစင်ကြမ်းမရေးစီအဲရေးပညာရေးစီးပွားရေးလုပ်ငန်းတွေအဲ့လိုမျိုးတွေကိုသူတို့ကဒီလုပ်နေတယ်နောက်တစ်ခုသူတို့ကိုယ်တိုင်လည်းဒီပညာရှင်တွေပေါ့ဗျာဒါသူတို့ဘက်ကလိုက်တဲ့ပညာရှင်တွေလို့ပြောလို့ရတဲ့လူမျိုးတော်တော်များများသုံးတယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ထင်တယ်ဒီစစ်တပ်အနေနဲ့ဒါလေ့လာခြင်းလေလေ့လာသင့်တယ်ပေါ့အနာတင်ထားပြီမလဲတိုင်းပြည်ဖွံ့ဖြိုးအောင်တိုင်းပြည်စီးပွားရေးရအောင်အရာရာပေါ့နော်ဒီဖွံ့ဖြိုးအောင်တရားဥပဒေစိုးမိုးအောင်ဆုံးဖို့အောင်တော့ကျွန်တော်လေ့လာသင့်တယ်လို့ကျွန်တော်အနေနဲ့အဲ့လိုပဲမြင်ပါတယ်โอเคโอเคဒါကျွန်တော်မြန်မာရှီတောင်းနေပြောတော့ဗောနော်ဆိုတော့အဲ့တော့မနေ့ပြန်ဘာဖြစ်မလဲကျွန်တော်မသိသေးဘူးဒါပေမဲ့မှန်းလို့ရတာကတော့ပထမတစ်ခါလိုလောက်တယ်မရတဲ့ဖြစ်တာမနေ့ပြန်မှာလည်းလိုလောက်တယ်မရဖို့သိမလွယ်ဘူးဗောနော်ဆိုတော့နောက်တစ်ချိန်မှာဖူအထန်ချစ်လာနေတယ်အကျန်အပြည့်အချက်လိုက်ရဗောဒီလိုမျိုးတော့မှန်းလို့ရတာဗောဒါပေမဲ့ဘယ်လိုပဲပြောပြောဟိုဘယင်စနစ်တို့စသဖြင့်ဗောဗျာအစင်လာတွေဗောနော်ခုနနနေ့ခိုင်းလို့ဗောစသဖြင့်အဓာရီကလောလောဆယ်ဒီနေ့ပေါ်လောလောဆယ်ဆိုတော့ဒီတပတ်မှာမရပြီမယ်နောက်တော့လာကြရင်ရရမယ်နောက်တစ်ပတ်နောက်တစ်နေ့ကြာရင်ဘယ်လိုခေါ်မလဲအခုကလူငယ်တွေများလာတဲ့ခါကျတော့ဟိုဘယ်လိုပြောမလဲဒီမှာသုတ္တချက်တခုတွေ့လို့ခိထာကလက်ရှိလောလောဆယ်အာဏာမရပြီမယ်လူငယ် generation ကတက်လာပြီဖြစ်တယ်တဖြည်းဖြည်းနဲ့တော့ပြည်ဝင်ကြီးချုပ်မဖြစ်ပြီမယ်သူတို့လုပ်ချင်တဲ့ဟာတွေတဖြည်းဖြည်းနဲ့ရာသွားနိုင်တယ်ဆိုပြီးတွေ့တယ်ဘယ်လိုများထိုင်းသတင်းသမားတွေပညာရှင်တွေစသဖြင့်ပေါ့မီဒီယာတွေမှာဘယ်လိုများအနာဂတ်ပေါ့ဘယ်လိုများပြောကြလဲအနှစ်ချိုးလေးပေါ့အဓိကတော့အစောပြောတယ်သူတို့အနေနဲ့တော့ဒီစနစ်ကြီးပေါ့ဗျာဒါကြီးကပြောတာလေလူတော်တော်များများတော့အထူးအစင်လာရှိတဲ့နိုင်ငံသမားတွေပြောခဲ့တယ်ဒါပေမဲ့ဒါကတော့ထူးခြားချက်ပဲဒီပါတီတစ်ခုအနေနဲ့ရေရေတင်းတင်း112အဲ့ဒါကိုပြင်မယ်လို့ပြောတယ်ဆိုတော့သူတို့အချိန်ကလည်းဒါအချိန်ကောင်းနေပဲကျွန်တော်တို့မှပြောတယ်သူတို့ရဲ့ဒီရွေးကောက်ခံထားရတဲ့လွတ်လွတ်အမှတ်ထဲမှာတော့မတချို့အသက်ပေါ့ဗျာဒီဝင်ကြီးလို့ဖို့အသက်မပြည့်တဲ့လူတော်မှာပဲအများကြီးပဲဆိုလိုချင်တာကတအားငယ်ရွယ်တဲ့တကယ်ကိုတကြွတဲ့ပညာတစုံတရာအချိန်ခံရှိတဲ့လူငယ်တွေကဒီပါတီထဲမှာရွေးကောက်ပွဲနိုင်တာပြီဆိုလို့ရှိရင်ဒါကတော့ကျွန်တော်အတွေ့အကြုံကဆိုလို့ထိုင်းရွေးကောက်ပွဲကဒီတခုနိုင်ထားတယ်ဆိုလို့ရှိရင်နောက်ပိုင်းလည်းဟို session နိုင်ဖို့ပေါ့ဗျာကျွန်တော်မြင်တာတော့ဒီထက်နည်းဖို့မရှိဒီထက်နိုင်ဖို့ပဲဟိုအခြားနေရာတွေမှာဒီထက်ပိုများအောင်နိုင်မယ်သူတို့အဲ့ဒီရရှိတဲ့ကျွန်တော်တို့အစောပြောတဲ့ဒီဘုရားအထက်ထွက်တော့အမတ်တရားသူတို့မတရားလုပ်တယ်ဆိုတဲ့ဟာမျိုးဒီထိုင်းတနိုင်ငံလုံးမှာသိအောင်သူတို့အဲ့ဒါတွေအခု campaign တွေလုပ်နေပြီကျွန်တော်အစောပြောသလိုပဲ14တန်းကနေပြီးတော့ရွေးချယ်ပိုင်ခွင့်ပေးထားတဲ့ဝင်းကျုပ်ဖြစ်နေတဲ့လူပြောက်14တန်းရေချောက်ပါလို့250ရာတဲမှာမှာ60ရာမထောက်ခံဘူးဟို60ရာထောက်ခံလို့ရှင်းတော့မှာပြောပြဝင်းကျုပ်ဖြစ်နေတဲ့အနေထားမှာဒါကြောင့်မလို့သူတို့အများအားသူတို့ပြောနေတာလေစိတ်ဝင်စားစားကောင်းနေတယ်လူ14တန်းမကလို့တန်း20ပဲယူရင်ဒီလူ250ရာထိုင်းနိုင်ငံရဲ့ဝင်းကျုပ်နဲ့ထိုင်းနိုင်ငံရဲ့နိုင်ငံရေးကကြမှာကိုဖန်တီးနေတယ်ဆိုတဲ့ဟာမျိုးသူတို့ရဲ့လူငယ်မျိုးဆက်တွေတဲမှာသူလိုက်ချပြနေဆိုတော့အဲ့ဒီအစောပြောတဲ့ဒီလွတ်တော်အထက်လွတ်တော်အမတ်တရေလုတ်ပိုင်ခွင့်ကိုလည်းတစုံတရာရှော့ချမယ်ဖြတ်သိမ်းမယ်ဆိုတဲ့ပုံစံနဲ့ကျွန်တော်ထင်တာတော့သွားမယ်တစ်ချိန်တည်းမှာပဲအစောကသူတို့ဂတိပေးထားတယ်ကျွန်တော်တို့သူတို့တကယ်လို့ဟိုအတီးပြုဟိုဒီဥပဒေအတီးပြုပိုင်ခွင့်ရတဲ့အနေအထားမျိုးရှိလို့ရှိရင်အစောပြောတဲ့ဘယင်စနစ်ကိုလည်းပတ်သက်ပြီးတော့ကျွန်တော်တို့ဟိုတင်းတင်းကျတဲ့အဲ့ဒီဥပဒေကိုလည်းဖြတ်သိမ်းကောင်းဖြတ်သိမ်းမယ်ဒါမှမဟုတ်တက်နေတဲ့လောက်ရော့ချအောင်လုပ်မယ်လို့တော့ကျွန်တော်အနေနဲ့ဟိုကြည့်ပြီးတော့ဗျာအဲ့လိုပဲကျွန်တော်ဟိုခပ်ခမန်းလို့ရတယ်ပေါ့ဟုတ်ကဲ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 ့ကျေးဇူးတူတူပါဗျာကိုကြည့်ကျွန်တော်မနေ့ပြန်တကယ်မဲ့ပေးတဲ့ခါမှာဘယ်လိုဖြစ်လာမလဲကျွန်တော်စိတ်ဝင်စားစောင့်ကြည့်ရအောင်ကျေးဇူးတူတူပါ